ဦးသိန်းစိန်ဆိုရလက်ထက်2013 AB 1ရက်မှာပုဂ္ဂလိကသတင်းစာထုတ်ဝေခွင့်စတင်ခွင့်ပြုခဲ့ပါတယ်။ပုဂ္ဂလိကသတင်းစာ30ဆောင်ထုတ်ဝေခွင့်တင်ထားကြပြီမယ်။ပုဂ္ဂလိကသတင်းစာ15ဆောင်သာထွက်ရှိလာခဲ့ပါတယ်။လက်ရှိချိန်မှာတော့ပုဂ္ဂလိကနိုင်စင်ထုတ်သတင်းစာ9ဆောင်သာဈေးကွက်ထဲတင်ကြန်နေခဲ့ပါတယ်။ပုဂ္ဂလိကသတင်းစာတွေတဖြည်းဖြည်းဘာလို့နှဲပါသွားရတာပါလဲ။ပြည့်ပြည့်ပြည့်လွတ်လပ်ခွင့်အဲကလည်းပြီးခဲ့တဲ့3လနှစ်မှာရခဲ့တယ်ဒါပေမဲ့အပြည့်အဝရတာတော့မဟုတ်ဘူးအဲပြဿနာတွေအများကြီးရှိတယ်တင်တယ်ပြဿနာဆိုတော့အထူးသဖြင့်ပါလဲဆိုတော့အားလုံးပြောနေတယ်ဒါပေမဲ့ဒီအစိုးရသတင်းစာတွေကနေပြီးတော့ဈေးကွက်ကိုပါချုပ်ကန်ထားတဲ့သဘောလေးရှိတယ်တဘောကဈေးနှုန်းအစကွာနေတာတွေအဲပုဂ္ဂလိကသတင်းစာတွေရောင်းရတဲ့ဈေးနှုန်းကအရန်များများရောင်းရတယ်အစိုးရသတင်းစာတွေဈေးတက်တာတယ်နောက်ပြီးတော့ distribution system ကိစ္စတွေဒါတွေမှာလည်းအစိုးရအကုန်လုံးစီးထားတာဖြစ်တယ်ဟာလာဟိုဆိုတော့တကယ်လွတ်လပ်တဲ့အဲသတင်းစာဂျာနယ်စာဆောင်တွေအတွက်ကျွန်တော်တို့မှာရေကန်ရေကန်မရှိသေးဘူးလို့ပြောရမယ်ဆိုတော့ဟို2012ခုနှစ်မှာဟာလာပြည်ထောင်စုဝန်ကြီးဌာနကနေပြီးတော့စစ်လွတ်လပ်ခွင့်တိုင်းနိုင်ငံတစ်ခုကြီးပေးခဲ့တယ်ပြောချင်တာကတော့ဒီ censorship board ပေါ့နော်အဲ service ဖြစ်ဖြစ်သိမ်းခဲ့တယ်အဲ့ဒီတွေလွတ်လပ်မှုရခဲ့တဲ့အတိုင်းအတာတခုတွေရေးလို့တားလို့ရတယ်ဆိုပေမဲ့တစ်ဖက်မှာသူတို့ရဲ့ market အရာကြည့်မယ်ပဲပြောပြောဒီတင်းတဲ့လွတ်လပ်ခွင့်နဲ့ပတ်သက်ပြီးတော့ပြောပြောကန့်သတ်မှုတွေကတော့အများကြီးရှိနေလို့ပဲဒါကြောင့်မို့လို့အကုန်လုံးကအစိုးရဘက်တင်းတာဆိုတော့ဒီမိုကရေစီစနစ်အောက်မှာမရှိသင့်ဘူးဆိုတော့ပြောနေတာပေါ့နော်ဆိုတော့အဲ့ဒီဟာမသာပဲတကယ်ညီမျှတဲ့အာဈေးကွက်တင်းစာပုံစံမျိုးတွေဖြစ်ပေါ်လာလို့လို့တာ哦အဲ့ဒါမှလည်းသူတို့ကရည်ရှိခံလိမ့်မယ်လို့ထင်တယ်ပုဂ္ဂလိကနေစဉ်သတင်းစာတွေထွက်ရှိလာရင်အစိုးရထုတ်နေစဉ်သတင်းစာတွေရောင်းရကြသွားနိုင်တယ်နောက်ဆုံးပိတ်သိမ်းသွားတဲ့အထိရောက်ရှိသွားနိုင်တယ်လို့ခံမှန်းခဲ့ကြသူတွေရှိပါတယ်ဒီမှန်းဆချက်ဟာအလကားထွက်ပေါ်ခဲ့တာတော့မဟုတ်ပါဘူးအစိုးရသတင်းစာဟာနိုင်ငံအကြီးအကဲတွေရဲ့သတင်းတွေကိုသာအဓိကဖော်ပြပြီးတိုက်ခိုက်သတင်းတွေအမှန်တကယ်လူထုသိချင်တဲ့သတင်းတွေကိုရေးသားတင်ဆက်တာမရှိတဲ့အတွက်ပုဂ္ဂလိကသတင်းစာတွေသာကျင့်ဝတ်နဲ့အညီလူထုသိချင်တဲ့သတင်းတွေကိုတင်ဆက်နိုင်မယ်ဆိုရင်ပုဂ္ဂလိကသတင်းစာတွေဟာနိုင်ငံပိုင်သတင်းစာတွေကိုလွှမ်းမိုးသွားနိုင်တယ်ဆိုပြီးယူဆခဲ့ကြတာပါဒီတွေးဆချက်ဟာတက်တက်စင်လွှဲချော်ခဲ့ပါတယ်ဘာကြောင့်ပါလဲဆိုတာသတင်းစာတွေကတတော်ကြီးကိုဈေးချိုတယ်ဟိုလျှော့ဈေးနဲ့ကိုရောင်းထားတယ်အဲ့တော့အပြင်ကသတင်းစာကတော့အ ਨੇ စုံတော့စက်ကူဘိုးတွေရိုက်ခါတွေကြည်အောင်တော့ဈေးလုံးသတ်မှာတော့ဆိုတော့ဆိုတာသတင်းစာလည်းအဲ3လင်းစားလောက်များတယ်သူက50ရောက်ကွာ200လောက်ရောင်းလာမှာပဲစက်ကူဘိုးနဲ့ပုံလေးခါလောက်ပဲကြည်တဲ့သဘောရှိတယ်။ဂျန်တဲ့ operation cost ရှိတယ်။အဲဂျန်တဲ့ operation cost ဆိုတာဒင်းတော့လေထားရတယ်အိတ်တိုင်းထားရတယ်အဲတခြားဟိုဖြန့်ချီတွေစပြင်ထားရတယ်။အဲ့ဒီဟာတွေကို cover ဖြစ်ဖို့ဆိုလို့ရှိရင်ကြော်ညာရဖို့လိုတယ်။ကြော်ညာနဲ့ပဲရည်တည်ရတယ်။ကြော်ညာရှိမှဟိုကိုယ်မှာဝန်ထမ်း40ရှိမှ80ရှိမှ100ရှိမှဆိုရင်ကြော်ညာကအဲ့ဝန်ထမ်းစီတွေနဲ့ operation cost တွေကိုကာမိမှဆက်သွားလို့ရတယ်။နောက်တစ်ခုကတော့အဲ့ logistics လို့ပြောလို့ရတယ်ပြောပြန့်မှုပေါ့။ကျန်းမာမှုမှာရန်ကုန်မှာခြေဆက်ကြရဆိုတော့ရန်ကုန်မှာထုတ်ပြီးတော့သတင်းစာဆိုလူတွေမလက်မလို့ဖြစ်နေတယ်ဆိုတော့မနေ့အစောကြီးပြီးအောင်လုပ်ပြီးတော့အမန်းလေးပို့တယ်နေပြီးတော့ပို့တယ်မော်လမဲဆားပဲမြို့ကြီးတချို့တော့ပို့လို့ရတယ်တပီလုံးမှာရှိရမြို့နယ်300မှာ100လောက်ထိရောက်တဲ့သတင်းစာတော့မရှိသလောက်ပဲပုံလိုက်သတင်းစာမှာဘာဖြစ်လဲဆိုတော့ပုံလိုက်တာရန်ကုန်မှာပို့လို့ကြတယ်အများဆုံးတချို့ဆိုလဲမန်းလေးမှာသွားပြီးတော့ဆက်ခွက်ထားပြီးတော့ဒီကနေ့ file ပို့မှာပုံလိုက်ပေါ့အဲ့ဒါတော့ပဲရတယ်အစိုးရသတင်းစာတွေမှာကသူတို့ကတပီလုံးမှာ14နေရာလောက်သူတို့ပုံစံခွဲရှိတယ်။8နေရာ9နေရာလောက်မှာရိုက်တယ်။ဆိုရင်သူကမနေ့မိုးလေးနီးစပ်မျိုးတွေဟိုဖြန့်တယ်ဆိုလို့ရှိရင်သတင်းစာရောက်ပါပြီ။အမှန်တမ်းပြောအစိုးရသတင်းစာသတင်းတွေကဟာမကောင်းဘူးပုံစံပဲလိုက်တယ်။ဘာညာဆုံးမဲ့သူရဲ့ပြန့်နှံ့မှုတော့ဘာမှရှင်းလို့မရအောင်။ပုဂ္ဂလိကသတင်းစာတွေတဖြည်းဖြည်းလုံးပါပါလာဖို့တွန်းအားပေးတဲ့ဖြစ်ရထဲမှာမြန်မာပြည်သူတွေစင်ကတ်တွေဈေးပေါ်ပေါ်နဲ့ဝယ်ယူခွင့်ရရှိလာပြီးအင်တာနက်ကိုတွင်တွင်ကျဲကျဲအသုံးပြုလာတာဟာလည်းအကြောင်းတစ်ချက်ဖြစ်ခဲ့ပါတယ်ဒီတစ်နှစ်လောက်အတွင်းမှာပဲဒီတစ်နှစ်ကြော်ကြော်လောက်အတွင်းမှာပဲမိုဘိုင်းဖုန်းတွေဖောဖောတီတီလူတွေသုံးလာတယ်သုံးလာတဲ့ခါကျတော့ခက်ကြီးကလည်းအရှိကိုရောက်နေတဲ့ခါကျတော့စမတ်ဖုန်းတွေသုံးလာကြတယ်စမတ်ဖုန်းသုံးလာတဲ့ခါကျတော့အရင်တော့အင်တာနက်ကတော်တော်လေးကိုရှက်ရှာပါပါသုံးလာတာအင်တာနက်ယူဇာလည်းအများနဲ့တယ်ဒီနှစ်အတွင်းမှာပဲဒီဖုန်းနဲ့အတူတူအင်တာနက်ကိုသုံးတာများလာတဲ့ခါကျတော့အဲ့ဒီမှာလူမှုကွန်ရက်စာမျက်နှာတွေကလည်းပေါ်လာတယ်။နောက်အင်တာနက်ဆိုရင်လည်းဒီမှာကြည့်လို့ရတယ်။ကြည့်လို့ရတဲ့ခါကျတော့တည်င်းကိုအခမဲ့ရတာကလည်းဒီကုဏတော်ကအဲ့ဒီလူမှုကွန်ရက်စာမျက်နှာတွေမှာရနေတယ်သူက။ရနေတဲ့ခါကျတော့ဒါတွေကဟိုဘာခေါ်လဲအခမဲ့ရလည်းဖြစ်တယ်။အချိန်တိုင်းလည်းသူကတက်နေတယ်။တည်င်းစာဆိုတာကသူကဒီကုဏတော်ကဒီ online နဲ့နှိုင်းရှင်လိုက်သူကတည့်ရက်မှတစ်ချိန်ပဲပြန်ဖြစ်နေတယ်။သူရဲ့အားနဲ့ချက်ကနောက်တစ်ခါကဘာသူကပတ်စံပေးပြီးတော့ဝယ်ရတယ်လူတွေအတွက်ကအဲ့ဒီခါကျတော့ဟိုဟာကိုလည်းသူကတစ်ခါပြန်ဆိုင်ရတယ်။အဲ့ဒီမှာလည်း
တချို့သောလူတွေကြာဆုံးတဲ့အချက်လက်ထဲမှာအဲ့ဒါလည်းပါတယ်လို့ထင်တာနိုင်ငံတကာမှာလည်းနေ့စဉ်ထုတ်သတင်းစာတွေဟာတဖြည်းဖြည်းကွယ်ပြောက်နေပေမဲ့မြန်မာနိုင်ငံလိုဖွံ့ဖြိုးမှုနှေးပါသေးတဲ့နိုင်ငံမှာခုလိုသတင်းစာတွေအလင်းအမြန်ကွယ်ပြောက်နေတာမျိုးကမဖြစ်သင့်သေးဘူးလို့ယူဆသူတွေလည်းရှိနေပါတယ်ဆိုရှယ်မီဒီယာနဲ့ဒီမိုဘိုင်းဖုန်းတွေပေါ့နော်အဲ့ဒါတွေကတော့ကျွန်တော်ထင်တယ်ဒီသတင်းစာလောကကတော့အနည်းငယ်အများတော့ထိခိုက်မှုရှိတယ်တက်ရောက်မှုရှိတယ်ပေါ့ပြောချင်တာနောက်တစ်ချိန်ကျရင်တော့ဒေဂျာဘတ်ကိုပဲ print ကအဲနဲလာမှာပဲတခြားအနောက်နိုင်ငံတွေဖွံ့ဖြိုးပြီးသားနိုင်ငံတွေမှာလည်းအဲ့ဒီလိုပဲဖြစ်တာပဲလေဆိုတော့ print အနေနဲ့ရက်တည်ဖို့ဆိုတော့ကြာလေကြာလေပိုခတ်လာလေပဲဒီမှာလည်းအဲ့ပြဿနာတော့တွေ့ပါမယ်ဒါကတော့မြန်မာနိုင်ငံ Trump ဟိုတကဘာလုံးကနေပြီးတော့အဲ့လိုဖြစ်လာမဲ့ပုံစံပဲလေအခုလည်းဖြစ်နေကြပြီပဲဒါပေမဲ့အရှိတောင်အာရှနိုင်ငံတွေအိန္ဒိယလိုနိုင်ငံတွေမှာတော့အနောက်နိုင်ငံတွေလောက်မဖွံ့ဖြိုးသေးတဲ့အတွက်ကြောင့်မလို့ဒီသတင်းစာကိုဖတ်တာကတော့ရှိတော့ရှိနေတော့မယ်မြန်မာနိုင်ငံဆိုလဲကျွန်တော်ထင်တယ်ဆက်တော့ရှိနေအောင်ပါပဲမိမိတို့ဆိုရလက်ထက်မှာမီဒီယာတွေကိုလွတ်လပ်စွာရှင်ပြန်ခွင့်ပေးမယ်လို့ဂတိပေးပြောကြားခဲ့တဲ့ဒေါအောင်ဆန်းစုကြည်ဦးဆောင်သောအစိုးရအဖွဲ့မကြာခင်မှာပဲမြန်မာနိုင်ငံမှာပေါ်ပေါက်လာပါတော့မယ်မီဒီယာလွတ်လပ်ခွင့်နဲ့ပတ်သက်ပြီးအလေးထားပြောကြားလေးရှိတဲ့အစိုးရပေါ်ပေါက်လာတော့မှာဖြစ်တဲ့အတွက်နိုင်ငံပိုင်သတင်းစာတွေရဲ့အခန့်ကဏ္ဍကဘလို့ဖြစ်လာမလဲလက်ရှိချိန်ထိနလမထူနိုင်ဖြစ်နေသေးတဲ့ပုဂ္ဂလိကသတင်းစာတွေကတော့ပြန်လည်ဥမော်လာအောင်မလားစိတ်ဝင်စားစရာပါကျင်းနေတဲ့ခုကတော့ NLD ဆိုတာတက်လာတယ်ဆိုရင်ဒီမီဒီယာလွတ်လပ်မှုကပို့ပြီးတော့ရမှာပဲဒါဟိုပြီးခဲ့တဲ့အခုလက်ရှိအစိုးရတဲ့စာရင်ပဲပြောပြောဟိုအတိတ်ကလည်းပြောကျင်းသေးတယ်အဲအဓိကကတော့ဘယ်လိုနေရာမျိုးတွေမှာပို့ပြီးတော့မျှော်လင့်လို့ရတယ်လဲဆိုတော့ခဏကဖမ်းတာစီးတာထောင်ချတာနော်တရားစွဲတာအဲ့ဒါတွေမရှိရဘူးပေါ့နော်အစိုးရအနေနဲ့စွဲတာတွေဟိုဝန်ကြီးဌာနတွေစွဲတာတွေဟိုအဲ့လိုမျိုးတွေတော့ရှိမယ်လို့မထင်ဘူးဟုတ်တယ်မလားအဲ့ဒါကတော့ကျင်းသေးတယ်မီဒီယာနောက်တစ်ခုကတော့မီဒီယာလုံငတ်လောက်တာပေါ့နော်မီဒီယာလုံငတ်လောက်တာတော့ဒါပုံလိကမီဒီယာတွေလောက်ကြတယ်တွန့်သူဈေးကွက်ကနေသူလုံးလက်လုတ်ခွေရှိမှာပဲလေအဲ့ဒီဟာကဟိုအစိုးရကဝင်လဲဆော့ဖက်မှာမဟုတ်သလိုအစိုးရကလည်းဟိုတိတ်ပြီးတော့လည်းဘာမှလည်းလုတ်ပေးနိုင်မှာမဟုတ်ဘာသာကိုယ့်ကိုကိုယ့်မီဒီယာလုံငတ်ကိုလုတ်ရမှာပဲဆိုတဲ့ဟာပေါ့နော်ပုံလိကသတင်းစာတွေဟာတမေယိုးကြပုံစံနဲ့ဆက်သွားလို့ကတော့ရေရှည်ရက်တီဖို့ခက်ခဲလာနိုင်တယ်လို့သုံးသက်သူတွေရှိပါတယ်တရင်းသာဂျာနယ်တွေရဲ့အသက်လို့ပြောလို့ရတဲ့ကြော်ညာဟာလဲပုံနှိပ်မီဒီယာတွေထက်အခြားရုပ်သံရေဒီယိုအွန်လိုင်းတွေမှာသာအများစုဝင်ရောက်နေကြတယ်လို့မြန်မာနိုင်ငံကြော်ညာလုပ်ငန်းနဲ့ပတ်သက်ပြီးလေ့လာဆန်းစစ်ထားတဲ့စာတမ်းတချို့မှာဖော်ပြထားပါတယ်။ပုဂ္ဂလိကသတင်းစာတွေတက်တန်းရှည်ရည်ရည်တည်နိုင်ဖို့ဘယ်လိုတွေလှုပ်ဆောင်သင့်ပါသလဲ။ပုဂ္ဂလိကသတင်းစာကတော့ပျောက်တော့မသွားဘူး။တော့ရှိနေဦးမှာပဲ။ဒါပေမဲ့ဘယ်လောက်လောက်ထိကြီးလာမလဲ။ဘယ်လိုမျိုးဟိုဒီတဲ့ပူပြီးအောင်မြင်လုံနိုင်မလဲဆိုတဲ့ဟာစိန်ခေါ်မှုပဲလေအဲ့ဒီဟာစိန်ခေါ်မှုပဲအဲ့တော့ရေဘူးအပြင်ကတော့ပုံနေသတင်းစာတခုတည်းကိုတော့အားကိုးလို့မရဘူးအဲ့ဒီတော့မီဒီယာလုပ်ငန်းခုနကကိုစာဖတ်တူတဲ့လူကပုံနေသတင်းစာရှိမယ်ဆိုရင်တော့မှပုံနေသတင်းစာအပြင်ဂျန်နဲ့ခုနကဒီဂျစ်တယ်မိုဘိုင်းရနေကြီးတဲ့ဟာမျိုးတွေနော်ရေဒီယိုရုပ်မြင်သံကြားအဲ့ဒီလိုလုပ်ငန်းတွေမှာလည်းကိုယ့်ရဲ့ကြီးတဲ့လူပေါ့ကြည့်တယ်လို့နားထောင်တဲ့လူစပိုက်ပြတဲ့တူအောင်လုပ်ဖို့လိုနေမှာပုဂ္ဂလိကသတင်းစာတွေထုတ်ဝေခွင့်ရတဲ့အချိန်မှာအပြင်းရင်းနဲ့ထွက်ပေါ်လာခဲ့ပြီးအလင်းအမြန်ပြန်လဲကွယ်ပြောက်နေတာဟာထူးဆန်းတဲ့ကိစ္စမဟုတ်ဘူးလို့ကြိုတင်မှန်းဆထားတဲ့သူတွေလည်းရှိပါတယ်။ဘာကြောင့်ပါလဲ။ထွက်ပြီးသားလို့ပြောရမှာတနေ။အစတည်းကအဲသတင်းစာတွေစပြီးထုတ်ဝေခွင့်ပေးတဲ့အချိန်တည်းကဟာသတင်းစာတွေရှောက်ကြတဲ့အဲ့ဒီအချိန်တည်းကကျွန်တော်တို့ကိုယ်တိုင်ရောကျန်တဲ့မီဒီယာသမားတွေအကုန်ခံမှန်းကြတယ်။ဒါတွေကခံများများကတော့ရက်သွားမှာပဲ။အဲနည်းနည်းကြံမှာပဲဆိုတဲ့ဟာမျိုးပေါ့နော်။အခုအဲ့ဒီအတိုင်းဖြစ်နေတာပဲ။ဆိုတော့နေ့စဉ်နေ့တူကဘယ်သူကထုတ်နိုင်မှာ။နောက်တစ်ချက်ကနေ့စဉ်သတင်းစာထုတ်ဖို့ဆိုတာလည်းဒီသတင်းခန်းအကြီးဖို့လိုတယ်။အဲ့ဒီမှာဝန်ထမ်းတွေများဖို့လိုတယ်။ journalist တွေငှားဖို့လိုတယ်။ဒီသတင်းစာနယ်ဇင်းဆိုတာကစက်တွေနဲ့ရိုက်ထုတ်လို့ရတာမဟုတ်လေ။အဲလူတူချင်းရဲ့ journalist တူချင်းအဲ reporter တူချင်း editor တူချင်းရဲ့အဲသူတို့ရဲ့ဟလာကိုစွမ်းညံစွမ်းအဲသူတို့ရဲ့အတက်ပညာနဲ့ပေါင်းထုတ်ရတာ။ဆိုတဲ့အခါကျတော့ဒီဟာ human လူဒီလူအင်အားပေါ်မှာလူရဲ့အသိဉာဏ်ပေါ်မှာအတက်ပညာပေါ်မှာမူတည်ပြီးလုပ်ရတာဆိုတော့ပတ်စံတော့ပုံကုန်တယ်။တကယ်တော့လက်ရှိကြံနေသေးတဲ့နေ့စဉ်သတင်းစာတွေအတွက်ဆက်လက်ရည်တည်ဖို့အခက်အခဲကလည်းထင်သလောက်တော့မလွယ်ပါဘူး။
ဒီခက်ခဲတွေကိုကာယကံရှင်တွေဘလို့ဖြေရှင်းမလဲအစိုးရဘက်ဘင်းကရောဘာတွေထောက်ပံ့ကူညီရမလဲဆိုတာကိုဆက်လက်စောင့်ကြည့်ရအောင်မှာဖြစ်ပါတယ်ခင်ဗျာ